ရန်ကုန်ကြီးမြနိုင်ပန်းမင်ကြီးလမ်းမှာအတူတစ်ချောင်းတော်မပါတဲ့ဆန္ဒပြလူငယ်တွေကိုစေအုပ်စုလောက်ခံတွေကားနဲ့တိုက်တနတ်နဲ့ပြစ်တဲ့ဖြစ်စဉ်ကကဘာကျော်ခဲ့ပါပြီ။စေအုပ်စုလောက်ခံတပ်ဖွဲ့တွေရဲ့လူမဆန်တဲ့ရက်ဆက်ရုပ်မာမှုကိုနိုင်ပိုင်းအတွင်းကဘာကတီးသွားခဲ့ပါတယ်။ပန်းမင်ကြီးလမ်းဖြစ်စဉ်မှာနိုင်ငံအနာဂတ်ဖြစ်တဲ့လူငယ်၅ဦးမြင်ရက်စရာမရှိအောင်တေဆုံးခဲ့ရတယ်လို့အများအပြားလဲဖန်ဆီးခံခဲ့ရပါတယ်။ဖန်ခံရသူတွေထဲမှာလဲအနည်းဆုံး၃ဦးဟာအရေးပေါ်ဌာနကိုရောက်နေကြရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့နိုင်ငံတော်ကပြည်သူတွေကကြေကွဲကြဒေါသထွက်ကြဖြစ်ကုန်ကြရပါတယ်။တချို့ဆိုရင်ဂယုနာဒေါသနဲ့ရန်ကုန်မှာလမ်းမော်တက်ဆန္ဒမပြကြပါနဲ့တော့ဒီလူမဆန်တဲ့စေအုပ်စုကလူငယ်တွေကိုရရဆက်ဆက်တတ်နေတာကိုမမြင်ပြရစေနဲ့တော့လို့ပြောဆိုမှုတွေရှိလာပါတယ်။တစ်ဖက်မှာလည်းဒီလောက်တောင်ရက်ဆက်တဲ့စစ်တပ်လူငယ်တွေတောင်အသက်တွေခံပြီးဆန္ဒပြနေတာငါတို့လည်းရရနီးနဲ့ဆန္ဒပြရမယ်ဆိုပြီးတံမုံတီဆန္ဒပြမှုတွေရန်ကုန်မြို့မှာပြန်ရှိလာခဲ့ပါတယ်။ဘာကြောင့်လမ်းမော်တက်ဆန္ဒထုတ်ဖော်နေကြသလဲ။စေအုပ်စုဟာပြည်သူကိုရန်သူလိုသဘောထားပြီးကားနဲ့တိုက်လားတိုက်ရဲတနက်နဲ့ပြင်လားပြည်ရဲဒုံးနဲ့ရိုက်မလားရိုက်ရဲဒီလိုကြမ်းတမ်းရက်ဆက်စွာဖြိုခွဲနေတဲ့ကြားတွေကဘာကြောင့်လမ်းမော်တက်ဆန္ဒထုတ်ဖော်နေကြတာလဲ။ဓမ္မကိုအတ္တမကနိုင်ဖို့လုပ်နေတဲ့တိုက်ပွဲမှာဓမ္မတရားကအနိုင်ရရေးအတွက်လမ်းမော်တက်နေကြတာဖြစ်ပါတယ်။Revolutionary Sacrifice ဆိုတဲ့တော်လှန်ရေးအတွက်အနစ်နာခံနေကြတာဖြစ်ပါတယ်။အာဏာသိမ်းမှုစဖြစ်တဲ့အစောပိုင်းကာလကစေအုပ်စုကတနတ်မဖောက်ရောက်မဖောက်ခဲ့စဉ်ကနိုင်ငံတွင်းကပေတရာလမ်းတွေထက်မှာတန်းနဲ့ချီတဲ့လူလူကြီးကနေ့စဉ်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။နောက်ပိုင်းစစ်တပ်ဟာတနတ်ဖောက်ဒုံးနဲ့ရိုက်ဒင်းနဲ့ထုပြီးအကြမ်းဖက်ဖြိုခွဲချိန်မှာတော့လမ်းမထက်ကလူလူကြီးရှဲသွားခဲ့နေသွားခဲ့ပါတယ်။ဒါပေမဲ့လည်းညစဉ်ညတိုင်းတံမုံတိလှုပ်ရှားမှုတွေနဲ့မတရားမှုအတ္တမမှုကိုစန့်ကျင်ကြောင်းဆက်လက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဒါကိုပဲစေအုပ်စုကမခံမရက်နိုင်ဖြစ်ပြီးအိမ်တွေကိုဂဲတွေတနတ်တွေနဲ့ပြည့်အိမ်ထဲကိုအကြမ်းဖက်ဝင်ရောက်ဖမ်းဆီးပြီးရိုက်နှက်ခါထတ်ပြီးဖြိုခွဲခဲ့ပါတယ်။အဲ့ဒီနောက်မှာတော့တံမုံတိတံတွေလည်းတစတက်တစငြိမ်သက်ခဲ့ရပါတယ်။ဒီကနေ့ຫນွေဦးတော်လန်ရေးဟာငင်းချမ်းစွာဆန္ဒထုတ်ဖော်တဲ့နီးနာတွေအပြင်လက်နက်ကင်ခုခံတော်လန်မှုတွေလည်းရှိနေပြီးဖြစ်ပါတယ်။တော်လန်ရေးဖြစ်စဉ်တွေမှာနိုင်ငံရေးအရာငင်းချမ်းစွာဖြည့်ရှင်းခြင်းမလုပ်နိုင်တော့တဲ့အခါမှာလက်နက်ကင်တိုက်ပွဲတွေဆင်နွှဲရလေးရှိပါတယ်။နိုင်ငံရေးကိုနိုင်ငံရေးနီးနဲ့ဖြည့်ရှင်းလို့မရတော့တဲ့အခါမှာစစ်ရေးနဲ့ဖြည့်ရှင်းကြရတာဖြစ်ပါတယ်။ဒီကနေ့ຫນွေဦးတော်လန်ရေးတွေကလက်နက်ကင်ခုခံတော်လန်မှုဟာစစ်ရေးအရာဖြည့်ရှင်းတဲ့အဆင့်ကိုမရောက်သေးပါဘူး။ဆိုခဲ့သလိုပဲကို့ဒေတာနဲ့ကို့လူတို့လုံခြုံရေးအတွက်လက်နက်ကင်ခုခံကာကွယ်တဲ့အဆင့်ပဲရှိပါသေးတယ်။အလုံးစုံတော်လန်စစ်ဆင်နွှဲနေပြီလို့ပြောလို့မရနိုင်သေးပါဘူး။တော်လန်ရေးတရက်မှာစစ်ပေါင်ချဲ့လာပြီဆိုရင်တစ်ဖက်ကဒီမိုကရေစီနဲ့ငြိမ်းချမ်းရေးပေါင်ကကျင်းသွားလေးရှိပါတယ်။ဒီလိုဖြစ်အောင်လဲမင်းအောင်လှိုင်ခေါင်းဆောင်တဲ့စေအုပ်စုကလက်နက်ကင်တော်လန်မှုတွေဖြစ်လာအောင်အတွက်အောက်ခြေကတည်ရင်တပ်ဖွဲ့တွေကိုလှုပ်ချနိုင်လို့ဖို့အခွင့်အာဏာပေးထားပြီးပြည်သူတွေကိုရရက်ဆက်ဆက်နှိပ်ဆက်တပ်ဖြတ်ခွင့်တွေပေးထားတာဖြစ်ပါတယ်။နယ်မြေစိုးမိုးရေးနယ်မြေလုံခြုံရေးဆိုတဲ့ခေါင်းစဉ်အောက်ကနေမတရားတဲ့အမိန့်တွေကိုထုတ်ပြီးကန့်တတ်ချုပ်ချယ်မှုတွေဇက်တိုက်လှုပ်ခွင့်ရသွားပါတယ်။တနည်းပြောရရင်ကာကွယ်ရေးနဲ့ပတ်သက်တဲ့အခွင့်အာဏာအပြင်အုပ်ချုပ်ရေးအာဏာကိုပါလက်နက်နဲ့ရယူပြီးစစ်ပောင်ကျဲတစ်ထက်ကျဲအောင်ချဲ့ယူနေကြတာဖြစ်ပါတယ်။မင်းအောင်လှိုင်ခေါင်းဆောင်တဲ့စေအုပ်စုကစစ်ပောင်ကျဲတစ်ထက်ကျဲအောင်ချဲ့နေမှုကိုဟန်တားနိုင်တာဟာဒီမိုကရေစီနဲ့ငြိမ်းချမ်းရေးပေါင်ပဲဖြစ်ပါတယ်။2008ခြေဦးအောက်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကတိုက်ခါရင်ပြီးဝင်သွားတာဟာလေစစ်တပ်နဲ့တန့်ခိုင်ရေးပါတီပေါင်းပြီးတစ်ဖက်လက်နဲ့စစ်ပောင်ချဲ့လာမှုကိုဟန်တားနိုင်ဖို့အတွက်ဆိုတာကိုသမိုင်းကိုပြန်ပြောင်းကြည့်လို့ရပါတယ်။ဒေါအောင်ဆန်းစုကြည်ခေါင်းဆောင်ပြီးလွတ်တော်တဲ့ဝင်လွတ်တော်လမ်းကြောင်းကတဆင့်ဒီမိုကရေစီနဲ့ငြိမ်းချမ်းရေးပေါင်းကိုချဲ့ခဲ့တာကြောင့်လွတ်တော်တဲ့အခန့်သားဝင်ထိုင်နေတဲ့25ရာခိုင်နှုန်းသောစစ်အုပ်စုဟာဘောင်မချဲ့နိုင်ပဲဂျောင်ကတ်ခဲ့တာကိုကြည့်ရင်သိနိုင်ပါတယ်။
ถ้าจังเลยนัทท้าวสังามาสู้อยากเพื่อนายมีนัทท้าวนั่นเสียช่วยกับเพื่อมาองค์เนจเนี่ยเปลี่ยนเลยช่วยเช็คแข่งกันยาราพี่ป่าเลยดีโลช่วยเช็คแข่งยามูฮาสิบปองจินต์แท้จินลามเอเย่พี่เดสุราโกเมียงไลเนี่ยทายดีสิบกองสองชูกายมีราจังเลยอาณาเต็มหูเปลี่ยนเลยพี่ป้าเขยราพี่ป่าเลยนายงานนั่นมาเสียวสุกาและนั่นเนี่ยเย่เย่เสสะปิดขัดตะเพียนในมูจังและนักการจอลันยามเอสุเรอตันวีสุพันนีบาร์เลยအထက်မှာဆိုခဲ့သလိုနိုင်ငံရေးခင်မှာနိုင်ငံကာကွယ်ရေးယန္တရားကင်ထားတဲ့စစ်အုပ်စုဘက်မှာစစ်ပောင်ကျဲရင်ကျဲသလောက်မတော်တဲတဲ့အမိန်ဆင့်ထုတ်ခွင့်ကန့်သက်ခွင့်ချုပ်ချယ်ခွင့်တွေကိုပိုရသွားနိုင်တယ်ဆိုတဲ့အချက်ကိုမိထားလို့မရပါဘူး။ဒါကြောင့်တော်လှန်ရေးအင်အားစုတွေဘက်မှာမတရားအနိုင်ကျင့်လာမှုအတွက်ကိုကိုကိုခုခံကာကွယ်ပိုင်ခွင့်နိုင်ငံရေးအရာဖိအားပေးနိုင်ရေးဆိုတဲ့ဘောင်းလေးကနေသာလက်နက်ကင်ခုခံတော်လှန်စစ်ကိုဆင်နွှဲနေကြတာဖြစ်ပါတယ်။တစ်ဖက်မှာလည်းစစ်အုပ်စုကစစ်ပောင်ချဲ့ပြီးဒီမိုကရေစီနဲ့ငြိမ်းချမ်းရေးဘောင်ကျင်းအောင်လုပ်မှုကိုဟန်တားနိုင်ဖို့အတွက်ဒီကနေ့နိုင်ငံအနာဂတ်ဖြစ်တဲ့လူငယ်တွေနဲ့တပိတ်အင်အားစုတွေဟာကြီးစံပျောက်ဆန်ကြားကနေလမ်းမော်တက်နေကြတာဖြစ်ပါတယ်။အချိန်မရွေးအသက်သေဆုံးနိုင်တဲ့ဆိုတာကိုတိတိကျကျနဲ့လမ်းမော်တက်ဆန္ဒထုတ်ဖော်နေကြတာဖြစ်ပါတယ်။တန်မုံတီးတန်တွေပြန်လည်လာတာဟာလေလူတို့ဟာအတ္တမမှုကိုစန့်ကျင်ကြောင်းဒီမိုကရေစီနဲ့ငြိမ်းချမ်းရေးနီးလမ်းနဲ့ဆန္ဒထုတ်ဖော်နေကြတာဖြစ်ပါတယ်ဒီကနေ့နိုင်ငံလမ်းမထက်ကအတန်လဲမတိတ်အလံလဲမလိပ်ဘူးဆိုတဲ့ကြွေးကြော်တန်တွေဟာအာနာသိမ့်ပြီး၁၇လကြာတဲ့အထိမဆဲခဲ့ပါဘူးဒါဟာဘာကြောင့်မလဲတခုတည်းပါနိုင်ငံရေးစကားအရပြောရရင်စစ်ပောင်ကျင်းတထက်ကျင်းလာပြီးဒီမိုကရေစီနဲ့ငြိမ်းချမ်းရေးပောင်ချဲ့နေတာစစ်အုပ်စုလက်နက်အောက်ရောက်နေတဲ့ဓမ္မတရားကိုပြန်တိုက်ယူနေကြတာဖြစ်ပါတယ်လက်နက်မကင်ပဲငြိမ်းချမ်းရေးတရားကိုလက်ကင်ထားတဲ့တပိတ်အင်အားစုကြီးဟာလက်နက်နဲ့ရန်ကားနေတဲ့လူမဆန်တဲ့စစ်အုပ်စုကြောင့်အထိအနာရှိနိုင်တယ်ဆိုတာကိုမသိတာမဟုတ်ပါဘူး။ဒါပေမဲ့အတ္တမတွေကြီးစိုးနေတာကိုငြိမ်မခံဘူး။ဆန္ဒပြမှုတွေတက်မသွားဘူးဆိုတာကိုအသက်နဲ့ရင်ပြီးဆန္ဒပြတက်တည်ထူနေကြတာဖြစ်ပါတယ်။တော်လှန်ရေးကြီးအတွင်စစ်အုပ်စုရန်ကားတက်ပြတ်နေမှုကိုဒီမိုကရေစီနဲ့ငြိမ်းချမ်းရေးလမ်းစဉ်နဲ့နိုင်ငံတည်ကဘာတည်အောင်အသက်တွေခန္ဓာတွေစည်သေးပြီးပြနေတာဖြစ်ပါတယ်။တနည်းပြောရရင်စစ်ပောင်ကျဲလာပြီးစစ်အုပ်စုအားသာသွားမှာကိုဒီမိုကရေစီပောင်ကျဲတထက်ကျဲအောင်ချဲ့နေကြတာဖြစ်ပါတယ်။စစ်အုပ်စုရဲ့လက်နက်နဲ့ဖိနှိပ်မှုအောက်မှာငြိမ်သက်နေလို့မဖြစ်ဘူး။စစ်ကြုံမခံဘူးဆိုတာကိုနိုင်ငံအနာဂတ်အတွက်ကိုယ့်အနာဂတ်ရင်ပြီးလမ်းခင်းနေကြတာဖြစ်ပါတယ်။ဒီနေရာမှာကိုကိုကိုခုခံကာကွယ်ပိုင်ခွင့်အတွက်လက်နက်ကင်ခုခံစစ်ဆင်နွှဲမှုမလုပ်ရဘူးလို့စောဒကတပ်သူတွေတတ်နိုင်ပါတယ်။ဒီကနေ့ຫນွေဦးတော်လိုင်းရေးမှာငြိမ်းချမ်းစွာဆန္ဒပြတဲ့ဤကိုတုံတုံလက်နက်ကင်ခုခံတော်လှန်မှုကိုပဲလှုပ်လှုပ်ဓမ္မတရားကိုဥထိတ်ထားလှုပ်ဆောင်နေကြတာဖြစ်ပါတယ်။ဒီအတွက်ဘယ်နီးနာကကောင်းတယ်ဘယ်နီးနာကပိုကောင်းတယ်ဆိုတာလည်းမရှိပါဘူး။ကိုရက်တီနေရတဲ့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့စေအုပ်စုရဲ့ကြမ်းတမ်းတဲ့အနိုင်ထက်ကျင့်မှုကိုရတဲ့နည်းနဲ့ဆန့်ကျင်ရမှာပဲဖြစ်ပါတယ်။စေအုပ်စုဟာနိုင်ငံပိုင်ကာကွယ်ရေးရန်နီးယားကိုကပိုက်ဆောင်တက်လုပ်ပြီးစစ်ပောင်ချဲ့မှာဖြစ်တယ်လို့တစ်ဖက်မှာလည်းအကျိုးစီးပွားအတွက်ဖြစ်တည်နေကြတဲ့ဘာသာရေးလူမျိုးရေးကပိုက်ဆောင်အဖွဲ့တွေနဲ့တော်လှန်ရေးအင်အားစုတွေကိုထိုးနှက်ဖို့ပြင်နေပါပြီ။တော်လှန်ရေးအင်အားစုတွေဘက်ကငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခြင်းဆိုတဲ့ဒီမိုကရေစီဘောင်နဲ့ကိုယ့်ကိုယ်ကိုခုခံကာကွယ်မှုဖြစ်တဲ့ကာကွယ်ရေးဘောင်တွေကနေနီးနာမျိုးစုံကိုဟန်ကျက်ညီညီသုံးပြီးစစ်အုပ်စုရဲ့ခြေလှမ်းတွေစစ်ပောင်ချဲ့လာနိုင်ခြေတွေကိုခြေဖြတ်ဖို့သာအဓိကကြပါတယ်စစ်အုပ်စုဟာနိုင်ငံရေးစီးပွားရေးလူမှုရေးဆိုတဲ့ဗက်ပေါင်းစုံမှာချွတ်ချုံကျနေပြီဖြစ်ပါတယ်မကြတော့တဲ့အချိန်မှာဒီမိုကရေစီဘောင်ချဲ့ဖို့တိုက်ပွဲနီးနာဘောင်းဆောင်သုံးပြီးသွေးလန့်ခင်းတိဆောက်ပေးခဲ့တဲ့တိဆောက်ပေးစေဖြစ်တဲ့လူငယ်တွေရဲ့ပေးဆက်မှုအတွက်ထိုက်တန်တဲ့လူမှုအောင်ပွဲပန်းနိုင်ကိုမလွဲမသွေရောက်တော်မှာဖြစ်ပါတယ်